妈妈喂，哦，哎，你家里走路啥了吧？走路啥了？我这都刮开的时候嘞，刮了不？他那帮子，你哩，这妈哩呢，拽不着哩，哎呀，谁得小为谁捏来哩？还你是哪个喏？阿拉不？你屋里阿里，哎妈，真的，刚刚说的小，老贝没拿等眼睛。嗯，哎，你跑到哪来了嘞？要扎进来了，不皮嘞？你往哪看去了啦？没没真的，没能。你那阿爹妈阿罗，亲戚吃家的都是肉，阿罗阿爹妈阿罗在看嘛表不都是肉，你家老表在看嘛，你那咯，阿罗跟你表在看嘛，你那咯，阿罗真不咋话喏，阿罗哦，明天那鸡蛋咯，阿罗鸡米多阿米说，看那看那变样样了，我阿阿里阿买点西，不要哦，零啊阿罗在看哩，阿罗在老天妈妈爸买那多阿罗有哩，哦表表来就安那哩，你看那个阿罗有啊哦鸡。我现在是米多哎，哎，老牛力哦，是吧？蛮这样的。哦，好的 ，OK， 今天那个咖喱了，咱们那个也吃了不？喏，说咱们今天嘛用这呢，今天用个哎，也中啊嘞，和这咖喱个。哎，哥哎，你不让我那买，亲戚在 support 了这家里不呢？哥在那我比较哦的领养嘞，哥吃下嘞都是咯，比较哦专家嘞，那个乌索罗家的是咯，哥也忙那买，哥也吃下嘞都留在 support 了不呀？吧咪呀，好。Okay, uzo ni ka ku di la le ma le uzo na yai shin ka yai phu shi ti ye bo no so uzo ni ya ro yai ku yi ma so yin long wa stress le ma shi bae ne po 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 pa pyo pyo shwe shwe ne a mye ne yai ya ne driver bo no pyo uzo yai de ka li ya le di ha da so le kaung ne pyo drama so le kaung kaung ne so ro uzo ne yai ya de khan sa che ku pyo ma me so na yan ko pyo ma le okay mi ya ro a lu yai ya yin no a lu myo drama တော့ပို့ပြီးတော့ကြိုက်တာပေါ့เนาะပြီးတော့ကိုယ့်အတွက် challenge ဖြစ်တဲ့ character မျိုးတွေကြိုက်တယ်ပေါ့ဒါပေမဲ့တစ်ခါတလေကြတော့လေဒါပရိသတ်ကိုအဲ့လိုစိတ်ပျော်စေမဲ့ကားမျိုးလေးတွေရာလေဒါရိုက်တင်တယ်လို့လည်းချင်းတယ်ပြီးတော့ဒီလိုကားမျိုးကြတော့လေဟိုကိုယ့်ရဲ့အနုပညာမုံနှမကြီးဆိုလို့ရှိရင်အဲကိုဟိုကအဲ့လိုပါဝင်ပြီးတော့အဖြစ်ပြီးချင်းတယ်ပေါ့เนาะအဲပြီးတော့ဒီမှာဆိုလို့ရှိရင်ကိုထူအောင်တို့ကောင်ရဲလေးတို့ကလေဒါဧည့်သည်တိုးဆောင်နေအောင်ပါဝင်ပေးကြတာဆိုတော့ဟိုအကုန်လုံးရဲ့အဲဒီအားနဲ့ဒီဟန်ဒီကယ်လေးကိုဖန်တီးထားတာပေါ့เนาะဟုတ်ကဲ့အဲကိုတန်ရုံနဲ့ရလဲရှေ့မှာဒီရုပ်ရှင်ကားကြီးရိုက်ထားရရှိရပေါ့နော်ဆိုတော့အဲကိုတန်ရုံကဒီရုပ်ရှင်ကားလေးဒီဟန်နီကယ်ရိုက်ဖို့ရှိရခါမှာမေးကိုပြောတော့အဲပြီးတော့လင်းလဲပါတယ်အဲကိုတန်ရုံကလည်းအဲဒီသူ့ရဲ့ challenge ဖြစ်တဲ့ character လေးမှာမေးကလည်းဒါပါဝင်ပြီးတော့ရိုက်ကူးပြစ်တာပေါ့နော်ဟုတ်ကဲအဲဒီကားမှာဆိုလို့ရှိရင်သူ့ရဲ့ character တိုင်းလေးပေါ့နော်ကိုအောင်ရလေးဆိုလဲဒါအပြင်ကကိုအောင်ရလေးအနေနဲ့တော့ရုပ်ရှင်တိဥဆောင်နေနဲ့ပါဝင်ပေးရပေါ့ကိုထူအောင်ကြတော့လဲဒါဂျင်မှာအဲ့လို sorry သူဖြစ်နေပါဝင်ပေးရဆိုတော့အကုန်လုံးကတော့ဟိုဒီကားလေးအောင်မြင်စေချင်တဲ့အဲစိတ်နဲ့အားလုံးကဒီမြစ်တာနဲ့အကုန်လုံးကကူညီပေးကြတာပေါ့လေဟုတ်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 เออเนเน่อเปียมาอะหลูอัจฉินฉิชะได้ตูสรอะหลูอเปียมาละอะหลูตะคามาเปียวบูสรอลีไดอะล็อกเปียวได้คามาเนเน่รออะหลูอะแกนนี่เปียวได้คามาเนเน่รออะหลูต่ายปัดตาบ่เนาะอะหลูโหเมียเนยีตันเนาะอะหลูยีมิตัวမျိုးสรอคณะๆเปลี่ยนย้ายย่าบ่อะอะหลีอ่อ่แมเตียชีเยပြီးတော့ဟိုလင်းကအဲ့လိုတစ်ခါလေးအဲ့လိုไดอะล็อกแท้မှမပါဘဲနဲ့သူကအဲ့လိုမျိုးလीဟိုပြောပြောတာကြွန်းတော့လीဒီခါလေးကိုကအဲ့လိုမျိုးဟိုยีအရင်ချီချီမိသွားတယ်အဲအဲ့လိုမျိုးလေးရောရှိပါတယ်အမှတ်ကြရတော့ဟုတ်ဟုတ်ဒီတန်ဒီကားမှာကိုတန်ရုံကကြတော့အများကြီးသူချူစူးစမ်းထားတယ်ပေါ့နော်ကာရက်တာအပြောင်းလဲလေးပေါ့အခုဆိုရင်အဲ့လိုမျိုးဒါနည်းနည်းလူဆိုးကာရက်တာမျိုးလေးတွေနဲ့ဆိုးတဲ့ကောင်လေးပုံစံမျိုးလေးတွေနဲ့တွေ့ရများတော့ဒီကားမှာကျတော့သူကိုယ်တိုင်လဲရိုက်ကူးတဲ့ခါမှာသူစိတ်လှုပ်ရှားနေတာတွေ့ရတယ်ပေါ့နော်ပြီးတော့ရင်ခုန်နေတယ်เออสรเอาโหดีคาแรคเตอร์ตัวอกางซ้องปองผ่อนနိုင်แก่เลยรู้มีขึ้นมาได้ดีไอ้มาปาได้ละตั้นนี้ဆိုလို့ရှိရင်လဲ तू လောက်သွားတာမိုက်တာပေါ့เนาะဆိုတော့ဟိုပရိသတ်နေနေစိတ်ဝင်စားဖြစ်စီပါတယ်လို့ဟုတ်အဲ့လိုကြတော့ကိုကိုရိုင်းတော့အဲ့လိုအရင်တတိမထားမိဘူးပေါ့ဟုတ်ဟုတ်အဲ့လိုအများကြီးပြီးပြောချင်တာတော့မရှိပါဘူး။ဒါကြောင့်ကိုကာရက်တာနဲ့ကိုကိုစိတ်နဲ့ကိုဆိုတော့လေအဲ့လိုမျိုးတော့မသိသေးချာတော့လေဟုတ်ဟုတ်အဲ့ဒါကြတော့ဟိုအဓိကတော့ဒီ character လေးကြဒီ character ဆိုလို့ရှိရင်တော့သူကဟိုသူ့ကိုရဲ့ချစ်သူပါပဲဖြစ်ဖြစ်သူကသူ့ချစ်သူကိုချစ်တယ်ပေါ့လေပြီးတော့သူအဲ့လိုတခုပြောင်းလဲသွားတဲ့အခါမှာလဲသူအဲ့လိုသူကလိုက်ကြည့်ပြီးတော့သူဘာဖြစ်လို့ပြောင်းလဲရလဲအမြဲစဉ်းစားနေရဲ့အဲ့အဲ့လိုချစ်သူကောင်မလေးမျိုးပေါ့ဆိုတော့အပြင်မှာအဲ့လိုမျိုးရှိလားဆိုအဲ့လိုမျိုးတော့ဒီချာတော့မသိသေးဘူးမပြောတယ်လို့မျိုးအဲ့လိုမျိုးတော့မရှိလာမှာပေါ့နော်အဲအဲ့လိုပဲထင်ပါတယ်ဆင်းတော့အဲရှိမှာပေါ့နော်ဒါကတော့ main clay ဒီတိုင်းမှာတော့ကိုယ်ကိုတကယ်ချစ်တဲ့တန်မိုးထားတဲ့သူဆိုတော့ရှိမှာပေါ့ဟုတ်ကဲ့
ဟုတ်ကဲ့အဲဒီဟန်နီကန်ရဲ့ကားလေးကတော့ဒါမနစ်ကရိုက်ထားတာပေါ့ဒါနဲ့ပေါ့ကြည့်နေလေးအစ်မလေးနဲ့အဲ့လိုရှိလာလို့ရှိရင်လည်းအဲ့လိုရှိလာတော့လေဒါဟိုအားလုံးကလက်ထက်ကြရဲ့လက်ထက်ကြရဲ့တူတူအဲ့လိုဒါဘဝတစ်ခုထူထောင်ကြရဲ့ဆိုတာဖြစ်လာဆိုတာဟုတ်ကဲ့တိရုပ်ဆောင်တယောက်အနေနဲ့ဆိုရင်ရောဒီအပြင်တာမန်ဒါမင်းကလေးတယောက်အနေနဲ့ဆိုရင်တော့ တိရုပ်ဆောင်တယောက်အနေနဲ့ကြတော့လည်းနည်းနည်းတော့သူများရဲ့ထက်ဆန်လို့ရှိရင်တော့ထိန်းသိမ်းရတာအဲ့လိုမျိုးဇေယျာရောရှိရပါတော့ဒါပေမဲ့အခြေအနေကိစ္စကိုစဉ်းစားရခါမှာတော့အဓိကတော့မိကတော့ကိုယ့်ရဲ့ဟိုနှလုံးသားနဲ့ခံစားပြီးတော့ပဲဟိုရွေးချယ်ပြန်ပါပေါ့အဲ့လိုလေးပါအဲ့မကိုယ့်နှလုံးသားကလည်းဒီလူတယောက်ကိုတကယ်ချစ်ပြီးတော့ဟိုသူ့ရဲ့အချစ်ကလည်းကိုယ့်တကယ်တန်ဖိုးထားတယ်မ
ပေါ့เนาะအကြီးကတော့မင်းကလေးတယောက်ကိုတကယ်ဟိုတံမိုးထားပြီးချစ်တဲ့သူမျိုးတော့ရွေးချယ်မှာပေါ့တခြားအရာရာတော့နောက်မှာပေါ့အခုလောလောဆယ်တော်မီကဒီပုတ်ကလဆန်အင်းဆိုတဲ့ရုပ်ရှင်ကားလေးကိုပေါ့နော်ဒရိုက်တာကိုသူစောင့်ရနေပြီးတော့ရိုက်ကူးနေတယ်ပေါ့နော်အဲပြီးတော့ဒီရပိုင်းထဲမှာပဲနောက်ထပ်ဥဆောင်နယ်လည်းရုပ်ရှင်နောက်ထပ်ရိုက်ဖို့လည်းရှိရယ်ပြီးတော့တခြားကားတွေလည်းအဲနောက်ထပ်ရိုက်ဖို့ရှိရတဲ့အတွက်ကြောင့်နောက်ဒီရုပ်ရှင်တွေထွက်လာလို့ရှိရင်လည်းအပေးပါလို့ပြောချင်ပါတယ်